မြောက်ရီတို့ယင်ကားများအတက်နှစ်ရက်အစင်းနှစ်ရက်တတ်မှတ်တော်လဲအစင်းသာခွင့်ပြုပြီးအတက်ဖြတ်တန်းခွင့်မပြုဘူးဆိုသည်စင်းလာသည့်ယင်များကိုကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့များလဲငွေကောက်ခံမှုရှိနေသည်ဖန်အန်ကျိုင်းနှင့်ကျုံတိုးကော့ဂရိတ်တို့တွင်အကြမ်းဖက်ဗမာစစ်ကောင်စီပူးပေါင်းအဖွဲ့ဘက်မှစစ်ရေးလှုပ်ရှားမှုမရှိဘဲတွေးရှိရသည်ဟုဆိုသည်ကော်တူးလေအုပ်ချုပ်နယ်မြေတပ်မဟာ9နယ်မြေနဘူးဒေသအခြေစိုက်အကျန်းဖတ်ဗမာစစ်ကောင်စီ948တက်သေးတို့မြဝရီလန်းဟောင်းအောက်ပိုရဲဘက်တို့လမ်းကြောင်းတစ်ခုထိုးပေါက်ရန်လဲရှိနေပုံရသည်အောင်စီရစစ်စင်ရေးမှာအဓိကကူညီရာလမ်းကြောင်းဖြစ်သည့်အပြင်948 948 549နဘူးတက်များသည့်ကော့ဂရိတ်စစ်စင်ရေးသို့အကျန်းဖတ်ဗမာစစ်ကောင်စီဘက်မှအင်အားပို့ဆောင်သည့်လမ်းဖြစ်သည်ထို့အပြင်ကြုံတိုးထွေအုံယုံရှိတွင်ဖြတ်တန်းသွားရင်များကိုအကျန်းဖတ်ဗမာစစ်ကောင်စီတက်နှင့်ရဲများငွေမတရားကောက်ခံ948တက်သေးသို့ဝင်သွားသည့်ကားသည့်ခဲရဲများတင်ဆောင်ပြီးတာလပတ်အစိမ်းအုပ်၍ညပတိုင်လမ်းမှယင်ကွဲတောင်သို့တက်ကအဆိုပါတင်ဆောင်သည့်ခဲရဲများသည့်ကော့ဂရိတ်မြို့စာကခဆဲနှစ်သို့ပို့ဆောင်ထားကြောင်းသတင်းရင်းမြစ်ကပြောသည်ကော်တူးလေအုပ်ချုပ်နယ်မြေတက်မဟာ9နယ်မြေနဘူး948မှတရားကြိုလန်းဆောင်ကြားရှိကမရာရွာထိတ်ရင်ကွဲတော်များပတိုင်လန်းဆောင်အပြင်ရောဘာချန်နယ်တွင်လည်းအကျန်းဖတ်ဗမာစစ်ကောင်စီပူးပေါင်းတပ်များကအင်အားဖြည့်တင်းထားပြီးဟုဆိုသည်လမ်းတလျှောက်တွင်အကျန်းဖတ်ဗမာစစ်ကောင်စီတပ်ဖွဲ့နှင့်ကရင်တစ္ဆာဖောက်ဗိုလ်ဘီအဖွဲ့များကင်းပုံးဝတ်ထားတာလည်းရှိနေသည်KNU အုပ်ချုပ်နယ်မြေတက်မဟာ304ပင်ခရိုင်နတ်တန်ကွင်းကြောက်ကြီးမှုတဲမှတက်မဟာ9ဖာပုံခရိုင်နေဆက်အထိဖြစ်ပွားခဲ့သည့်တိုက်ပွဲများတွင်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များတေဆုံးခဲ့များမက152ဦးလဲထိခိုက်ဒဏ်ရာရရှိခဲ့ပြီး KNU ဗဟိုကဖော်ပြသည်ထို့ပြင်လက်နက်ခဲယမ်းအဖြစ်အကျန်းဖက်စစ်ကောင်စီထံမှတနက်ကြီးကရင်အမျိုးသားကာကွယ်ရေးဘက်ကသိမ်းဆည်းရမိခဲ့သလိုအကျန်းဖက်စစ်ကောင်စီဘက်ကအထိခိုက်များခဲ့သည့်တိုက်ပွဲအတွင်းကရင်မျိုးသားများကာကွယ်ရေးတပ်ဖွဲ့ဝင်4ဦးသေဆုံး၍18ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းလည်းထုတ်ပြန်ချက်တွင်ပါရှိသည်ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ304ပင်ခရိုင်ရှိကရင်မျိုးသားများကာကွယ်ရေးတပ်ဖွဲ့တရင်3နယ်မြေတွင်ယခု2024ကရင်မျိုးသားများကာကွယ်ရေးတပ်ဖွဲ့နှင့်အကျန်းဖက်စစ်ကောင်စီတို့နှစ်ဖက်တိုက်ပွဲပေါင်း96ကြိမ်ဖြစ်ပွားခဲ့ပြီးအကျန်းဖက်စစ်ကောင်စီဘက်မှတပ်ဖွဲ့ဝင်ပေါင်း283ဦးသေဆုံးခဲ့ကြောင်း KNU ဗဟိုယနေ့ထုတ်ပြန်ချက်အရသိရသည်အာနာသိမ့်ပြီးနောက်မြောင်လေးပင်ခရိုင်တွင်ကော်တူးလေအုပ်ချုပ်နယ်မြေလက်အောက်ခံတပ်များပြည်သူ့ကာကွယ်ရေးတပ်ဖွဲ့များပူးပေါင်းပြီးအကျန်းဖက်စစ်ကောင်စီနှင့်နှစ်ဖက်တိုက်ပွဲများပုံမူပြင်းထန်ခဲ့သလိုပူးပေါင်းတပ်ကသိမ့်ပိုက်ထားနိုင်သောအကျန်းဖက်စစ်ကောင်စီတပ်စခန်းဆဲခုထက်မနည်းရှိနေသည်ဟုတပ်မဟာ၃သတင်းရင်းမြစ်များကပြောသည်ထို့ကြောင့်လက်လွတ်ခဲ့ရသောစခန်းများကိုပြန်လည်သိမ်းယူနိုင်ရေးအကျန်းဖက်စစ်ကောင်စီစစ်တပ်ကမေလပိုင်းမှစ၍မြောင်လေးပင်ခရိုင်အတွင်းရှိကျေးရွာများတလျှောက်စစ်ကြောင်းထိုးလာနေပြီးလက်နက်ကြီးပစ်ခတ်မှုလေကြောင်းပစ်ကူမှုများကြောင့်ဒေသခံများမှာအသက်ဘေးလွတ်ရာထွက်ပြေးနေရသည်ဇွန်လ28ရက်နေ့ညကအမေရိကန်ပြည်ထောင်စုနယူးယောက်ပြည်နယ်ယူတီကာမြို့နယ်တွင်ဒုက္ခသည်စခန်းမှတဆင့်အမေရိကန်ပြည်ထောင်စုတွင်တွားရောက်ခြေချသည့်စစ်သုံးနှစ်အရွယ်ကရင်လူငယ်တအူးကိုရဲတပ်ဖွဲ့ကဖမ်းဆီးပစ်တတ်သည့်ကိစ္စနှင့်ပတ်သက်၍ကရင်လူထုအပါအဝင်မြို့ခံလူထုများမကြေမနက်ဖြစ်နေကြသည်ဟုသိရသည်မိသားစုဝင်၏ပြောဆိုချက်အရစောညမွေးသည်တငယ်ချင်းဖြစ်သူနှင့်အတူညအချိန်စပိန်သွားစီးရန်အတွက်မိခင်ဖြစ်သူထံခွင့်တောင်းပြီးမှထွက်သွားခြင်းဖြစ်သလိုအပြင်ထွက်ပြီးနောက်ပိုင်းတွင်ယခုလိုပြစ်တက်ခံရခြင်းဖြစ်သည်ဟုမိသားစုဝင်ဘက်မှပြောဆိုကြောင်းစောလူပွေတို့ကပြောဆိုသည်ပဝင်းကျင်တဦး၏ရိုက်ကူးထားသည့်ရုပ်တံဗီဒီယိုဖိုင်အရပြေးလွှားနေသောတေဆုံးသူလူငယ်နောက်ကိုရဲတပ်ဖွဲ့ဘက်မှလိုက်ပြေးဖမ်းခြင်းဖြစ်ပြီးရဲနှစ်ဦးကဖမ်းဆီးရမည့်အချိန်တွင်မြေပေါ်လဲကျကာရဲတပ်ဦးမှနှစ်ချက်ခန့်ထိုးကျိတ်ပြီးနောက်ထပ်ပြေးလာသည့်ရဲတပ်ဦးထပ်မံရောက်ရှိချိန်တွင်လူငယ်၏ယင်ဘက်ကိုတနက်ဖြန်ပစ်ခတ်သည့်အတွက်တေဆုံးခဲ့ရခြင်းလည်းဖြစ်သလိုတေဆုံးသူလက်ထဲတွင်ပါရှိသည့်တနက်အစစ်နှင့်စင်တူသည့်တနက်အတုသာဖြစ်ကြောင်းလည်းသိရသည်အဆိုပါရှစ်တန်းကျောင်းသားစောညမွေးပြစ်တက်ခံရသည့်ဖြစ်စဉ်နှင့်ပတ်သက်၍
ရမန်နေက UTK ရှိရဲတပ်ဖွဲ့ဘက်မှရဲဤခန္ဓာကိုယ်ပေါ်တပ်ဆင်ထားသောကင်မရာရုပ်သံဖိုင်များထုတ်ပြန်ခဲ့ပြီးသတင်းစာရှင်းလင်းပွဲပြုလုပ်သည့်အချိန်တွင်လည်းမကျေနပ်ကြသောမြို့ခံလူထုများမှဝင်ရောက်ပြောဆိုမှုပြုလုပ်သည့်အတွက်သတင်းစာရှင်းလင်းပွဲကိုအလျင်မြန်အဆုံးတက်လိုက်ရကြောင်းလည်းသိရသည်ဒီပြည်နယ်မှာသူတို့စည်းကမ်းချက်တစ်ခုရှိတယ်ရဲတွေကဒီလိုပြစ်ခတ်မှုဖြစ်စင်မှာပြဿနာတွေဖြစ်ရင်ဒီမျိုးနယ်တွေကရဲတွေကဒီအမှုကိုသူတို့ကင်လို့မရတော့ပြည်နယ်အဆင့်လာပြီးလုပ်ရတယ်ဒီနေ့မှဆိုအဲ့ဒီအမှုအတွက်ပြည်နယ်အဆင့်ရဲတွေကလာပြီးစကင်နေပါပြီဒီသတင်းနဲ့ပတ်သက်ပြီးဒီနယ်မြေမှာရှိတဲ့ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်အပေါ်မှာတိတိကျကျသေချာမသိရသေးဘူးကျွန်တော်တို့ UD ကကရင်အဖွဲ့ဘက်ကတော့ဒီကိစ္စနဲ့ပတ်သက်ပြီးအကောင်းဆုံးတော့လှုပ်ဆောင်သွားရမယ်ရှေ့နေတွေငားမယ်အချက်လက်ပြည်စုံနဲ့တင်ပြနိုင်ဖို့မိသားစုဝင်တွေစီမှာတေချာမေးမြန်းတာတွေလုပ်ရမယ်ဟုဗျူတကာကရင်အဖွဲ့ဥက္ကဋ္ဌဆက်ပြောသည်အသက်ဆက်3နှစ်သာရှိသည့်ရှစ်တန်းကျောင်းသားစောညမွေးကိုတန်လေးရဖြင့်ဖမ်းဆီးပစ်တက်သည့်ရဲတပ်ဖွဲ့၏လုပ်ရက်သည့် UD ကမျိုးရှိကရင်လူမျိုးအပါအဝင်မျိုးကန်လူထုများမှမကျေနပ်ကြ၍ပြီးခဲ့သည့်စနေနေ့တွင်လူမျိုးပေါင်းစုံလူထုရာနှင့်ချီကထိုလူငယ်တေဆုံးသည့်နေရာ၌တွားရောက်စုကဆူတောင်းပေးခဲ့ကြသလိုတရားမျှတမှုရရှိရေးအတွက် UD ကရှိကရင်အဖွဲ့စည်းကလည်းကူညီဆောင်ရွက်ပေးမည်ဖြစ်ကြောင်းသိရသည်အမေရိကန်ယူတကာကရင်အဖွဲ့ဥက္ကဋ္ဌစောလူဝေတို့ကအခုချိန်မှာလူတွေကမကျေနပ်ချက်တွေအများကြီးရှိတယ်။တချို့လူငယ်တွေကရဲစခန်းမှာသွားပြီးသွားဆန္ဒပြတာတို့အဲ့လိုတွေဖြစ်လာတယ်။တက်ကြီးပိုင်းလူတွေအဖွဲ့စည်းကောင်းဆောင်ကလူတွေကတော့ဆန္ဒထုတ်ဖော်လို့ရတယ်။ဒါပေမဲ့တေဆုံးတဲ့လူငယ်တွေကစစ်သုံးနှစ်ပဲရှိရဆိုတော့ကောင်းကောင်းမွန်မွန်ပဲဆူတောင်းပြီးသွားစေချင်တယ်။လေးစားမှုတွေတော့ထားရမယ်။သူတို့ကိုပြန်ပြီးနားချရတယ်ရေးမျိုးနဲ့ကွန်တူးကျေးရွာနဲ့အကျန်းဖက်ဗမာစစ်ကောင်စီလက်အောက်ခံပြူစောထီကောင်းဆောင်ဇမင်းခေါ်ကောင်းဖြူဆိုသူကိုယမန်နေ့နေထိုင်ရာကျေးရွာရှိနေတွင်သို့တပ်ဖွဲ့ဝင်များကဝင်ရောက်ဖမ်းဆီးခဲ့ခြင်းဖြစ်သည်ဟုရေးပြည်လူအဖွဲ့ကောင်ဆောင်ကပြောသည်မွန်ပြည်နယ်ရေးမြို့နယ်ကွန်တူးကျေးရွာရှိအာနာသိန်းအကျန်းဖက်ဗမာစစ်ကောင်စီလက်အောင်ခံပြူစောထီးခေါင်းဆောင်တင်တန်းစင်းတဦးကိုဖမ်းဆီးရမိကြောင်းယနေ့ရေးပြည်လူအဖွဲ့ကထုတ်ပြန်ထားသည်အဆိုပါရေးမြို့နယ်တွင်အကျန်းဖက်ဗမာစစ်ကောင်စီကိုအားပေးထောက်ခံပြီးလက်နက်အားကိုဖြင့်ဒေသခံလူထုများကိုအချင်းပြက်ဖိအားပေးချင်းချောက်အုပ်ချုပ်နေသည့်ကျေးရွာနှင့်ရက်ကွက်အုပ်ချုပ်ရေးမှူးများအပါအဝင်ပြူစောထီးအဖွဲ့ဝင်ဆိုသူများကိုရေးပြည်လူအဖွဲ့မှဖမ်းဆီးခြင်းပြစ်ခတ်ရှင်းလင်းခြင်းများမကြာခဏလုပ်ဆောင်လေးရှိသည်လက်ရှိတွင်လည်းမွန်ပြည်နယ်ရှိအကျန်းဖက်ဗမာစစ်ကောင်စီတပ်ဤတပ်စခန်း၊ဂေရဲစခန်းအုပ်ချုပ်ရေးမှူးများအကျန်းဖက်ဗမာစစ်ကောင်စီတပ်နေမြေရှိတပ်ဆိုင်ရာတော်လှန်ရေးတပ်ဖွဲ့ကမကြာခဏဝင်ရောက်ပစ်ခတ်ရှင်းလင်းမှုများရှိနေသလိုလမ်းပိုင်းတချို့ကိုလည်းနေမြေစိုးမိုးမှုများပြုလုပ်ထားခြင်းကြောင့်အကျန်းဖက်ဗမာစစ်ကောင်စီတပ်အတွက်လူရင်အားရိတ်ခါစသည့်အဖက်ဖက်မှခက်ခဲမှုများရှိလာကြောင်းလည်းတော်လှန်ရေးအင်အားစုဘက်ကပြောသည်သူရဲ့တရင်ပိုင်းတွေကိုရထားတာကြာပြီးစုံစမ်းသိရှိထားတာလဲကြာပြီးသူ့ကိုပထမဆုံးအကြိမ်သတိပေးထားတယ်နားမထောင်ဘူးရှေ့ဆက်ဒီအလုပ်ကိုလုပ်နေတဲ့အတွက်ကြောင့်သူ့ရဲ့နေအိမ်မှာပဲတက်တေကံပစ္စည်းနဲ့တကွဖမ်းဆီးရမိခဲ့တယ်ပြန်လဲခုခံချိန်တော့မရလိုက်ဘူးဖန်စီရမိသည့်ပြူစောထီးကောင်းဆောင်ဇမင်းခေါ်ကောင်းဖြူဆိုသူကိုရေးပြီးလူအဖွဲ့မှလက်ပစ်ပုံးနှစ်လုံးလက်ထိတ်တစ်ခုအပါအဝင်အခြားသောအသုံးဆောင်ပစ္စည်းများနှင့်အတူဖန်စီရမိခဲ့ခြင်းဖြစ်ပြီးနှင်းကိုကြီးလေးသည့်ပြစ်ဒဏ်ချမှတ်မည်ဖြစ်ကြောင်းလည်းရေးပြီးလူကောင်းဆောင်ကဆက်ပြောသည်ဒါတော့မျိုးကောင်းတော့အမှန်တရားလေလို့အသိဉာဏ်မရှိသေးဘူးအခုချက်ကြီးကိုအမြင်မှန်မရသေးဘူးဒီလိုလုပ်လို့လုပ်ရုံနဲ့ဒီဆိုရင်ခေတ်ပြီးချိန်မှမြင်နိုင်ရအောင်မှားမှရဲဆိုတော့မျိုးမလို့မိတိုင်းမျိုးတို့ဒီလိုပဲပြောတယ်မှားမှရဲဟုတ်လားငါတို့တစ်ခါတော့ဖိလို့ပြပါငါတို့တစ်ခါတော့နားလည်ပြပါဒီလက်ပြဘုံတွေကလည်းကစားစရာတွေမဟုတ်ဘူးမင်းတို့အသက်ကြီးတာတွေနေတာကဘယ်လိုစားနိုင်အောင်ကျေပါဟုတ်ပါဒီတကာတော့ပြုလုပ်ပေးပါဟုတ်ပါဟုတ်ပါခင်ဗျားတို့စနစ်တန့်ဖြုတ်ပြီးဆွဲထုတ်ပြီးတစ်ချက်လို့ရှိရင်ဒီဘုံတွေကဒါခွင့်လုပ်ပေးပါလို့ပြောလို့ရတာဟမ်မပေါဝနေလို့တစ်ချက်ခွင့်လုပ်ပေးပါလို့ပြောလို့ရတာမင်းရပါဟေးကျိုက်ထူအခြေဆိုင်အကျန်းဖက်ဗမာစစ်ကောင်စီအမှတ်2အရ9ခြေမြန်တက်ရင်ကလက်နက်ကြီးပစ်ခတ်ရာကနေဓမ္မတူတဖုံးကြီးကျောင်းစွန့်ချက်အဆောင်နဲ့ကြားရောက်ပောက်ပွဲခဲ့တာမွန်ပြည်နယ်ကျိုက်ထူမြို့နယ်ရေကျော်ကျေးရွာရှိဓမ္မတူတဖုံးကြီးကျောင်းနဲ့အကျန်းဖက်ဗမာစစ်ကောင်စီတက်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြားရောက်ပောက်ပွဲမှုကြောင့်ကိုရင်တပါးပြန်လွန်ပြီးအမျိုးသမီးတအူးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျာ
在土庙内嘛，毕竟嘞拉萨比，江派不嘛是江西的，也没人呢。那那几别看木匠，提大概比都露露的当家，你也送花特别登上你呀吧嘞。毕竟嘞，从十六年那个，在土庙内看见原来冬瓜节月假期，就和国内江派不嘛是江西的那那几别看木匠，可怜眼的乌，对送给外地嘞。 平素查嘞，吃了对呀，毕竟嘞，从阿得拉阿转，阿江派不嘛是江西的耶，人那几别看木匠，在土庙内，阿一大东对松边，西东梯街等呀也是个话嘞，人那几家要包关木匠，阿得三年一月过年先都在打，天门边龙街边，红衣匠为阿为是老白都，阿得二三过年一月到底打出天门等呀也是个话嘞。 人那只别看开嘞，看没眼呢呀！看那戴眼呢，他们都抨击讲哈，他们老大官威逼，阿真怕不嘛是江西，实在人那只别看木嘛，别那么要白，么多的啥抨击讲呢，再要不归啦，骗来呢路，给俺有的痛开眼，不多说爱哪个表话嘞。